ကျွန်တော်နာမည်ကတူရထားတော့ကရိုနေအီစပေါ့မှာမန်နေဂျာနဲ့လုပ်ပါတယ်အာကျွန်တော်နာမည်ကဂျက်စတင်ပါကျွန်တော်ရိုနေအီစပေါ့ရဲ့ပလေးယာတစ်ယောက်ပါဟောရိုနေမှာတော့အခုလောစရာတော့ပလေးယာ၅ယောက်ရှိပါတယ်ဟောနာအိုမီရဲ့ဂျက်စတင်ရဲ့ပီကာရဲ့ဆိုင်းနိုင်ရဲ့ဆာဗီရဲ့ပါဟော အဟောအန်ပီအယ်အိုင်းရဲ့အက်စ်ကရီရှင်းနဲ့ပွဲလို့ထင်ပါတယ်အဲ့ပွဲအဲ့ဒါနေစတဲ့မှာတော့ရေးစိုက်ချက်ထပ်ပြီးတော့ရိုက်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 ချောင်းအိုးမိုက်ဂေါဒါပေမဲ့လက်ပူအနေနဲ့ပြန်လေးပြီးတော့ဖြေရှင်းသွားတဲ့ဂိမ်းတူးမှာရိုနေအနေနဲ့တော့ပြန်လေးပြီးတော့အနိုင်ရရှိသွားခဲ့ရင်းနဲ့ပဲဂိမ်း3ကိုတော့ပြန်လေးပြီးတော့ကျွန်တော်တို့တက်သွားအဲ့ဒါကျွန်တော်တို့ရဲ့မြ
ဆိုရင်လည်းအလိုဟိုအတင်းစီရယူလိုက်ဒီအတင်းစီရယူလိုက်ကိုပေါ့အဲ့လိုမျိုးနဲ့စဉ်းစားပြီးတော့ draft တွေလောက်ခဲ့ရပါဟုတ်အော်ဟုတ်ကျင်းတ်ပါတယ်တော်တော်ဘာဖြစ်လဲဆိုတော့အလို international အတွေ့အကြုံမရှိတဲ့အချိန်မှာအတင်းကြီးနှစ်တင်းကိုနိုင်သွားတဲ့အတွက်ဆိုကျင်းတ်ပါတယ်ဟုတ်အော်ဟုတ်ဝမ်းတာပေါ့ကိုယ်ရီအတင်းရောကိုယ်အပေးရဲ့အတွက်အဲ့လိုမျိုးကျေးဇူးလည်းတင်ပါတယ်ဟုတ်နော်အမြော်မန်းထားတော့ချန်ပီယံလိမြော်မန်းပါပါဒါပေမဲ့အကောင်းဆုံးကြိုးစားပါပါဟွာပလေးယာတွေရကန့်ပါတော့ကျွန်တော်တို့မနက်ကလင်းအားစကားဟိုစကရင်တွေစားစောရတယ်တင်းထရိနင်းတွေလုပ်တယ်ပြီးတော့ဟိုအားတဲ့အချိန်မှာအဲ့တင်းဟို discussion တွေပြန်လုပ်တယ်အမျိုးနဲ့ကျွန်တော်တို့ training တွေအများကြီးလုပ်ခဲ့ပါတယ်ဟုတ်အခုလောလောဆယ်မှာတော့အတင်းသေးထပ်ပြီးတော့ဖွဲ့ဖို့မရှိသေးပါဘူးဟုတ်ကဲ့ဟိုကျွန်တော်တို့ဘက်ကတော့စောင့်ကြည့်ထားတဲ့ကစားသမားတွေအများကြီးရှိပါတယ်အဲ့ထက်အမှဟိုအစဉ်ပြေတဲ့ကျွန်တော်တို့အတင်းနဲ့ကိုင်းမဲ့သူကိုကျွန်တော်တို့ဒီလာမယ့်စီဇန်တွေအတွက်မှကျွန်တော်တို့ခေါ်ယူရဖို့ရှိပါတယ်ဟိုကအပိနေပရိသတ်တွေအားလုံးကျွန်တော်တို့ဆက်ပြီးတော့အားပေးပါအောင်ကျွန်တော်တို့လည်းဒီထပ်ပို့ပြီးတော့ကောင်းမွန်အောင်စူးစမ်းနေပါတယ်လို့ကျွန်တော်တို့အတင်းကိုအားပေးတဲ့တယောက်ချင်းစစ်တိုင်ကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ဒီထက်မကအများကြီးစူးစမ်းရပါမယ်